ียมีแต่จะไปแต่ไม่ใช่ไม่จะกินพี่ตุ้นตัวมาเต็มเต็มเลยยามาในงานเบี้ยตาลูกคุยก็ไม่ใช่อุปเรียนเจเน่ประเดี๋ยวอีกคนละทีมมาพ่อเย่ได้จ้าอุ้วมีมีเลยตู้เย่ต้องได้เช็ดดูด้วยสูบมีมีเต็มเสียบีทาบาร์เลยเช่นมิงลาวากวางมีไม่ใช่มิงลาวากันเนาะโอเคกูสูงยี่ดีมาในงานลูกคุยก็ไม่ใช่โอ้ก็ไม่ใช่อุปเรียนเจเน่เนาะอะไรกูมีตาลูกดูแลเต็มที่ตาบีไอ้ยานี่จะเจอกูพี่ตุ้นเลยเจ้าเต็มบุตียาเลยวะเนาะเต็มบุสิ่งนี้เลยลูกไอ้รอที่ลูกคุยก็ไม่ใช่อุปเรียนเจเน่ทำไมเจ้าเลยกูความยุ่งยากเนี่ยไม่เสร็จไปบ้างใช่โอเคว่าจันทร์รู้มีมาในงานมามีตาลูกคุยก็ไม่ใช่กูนั่งเท่าเนี่ยสักคนหนึ่งมาสาดินเพื่อซีเก็บอะไรไอ้รอเพื่อซีตรงนั้นสูรุ่นเนาะทำไมไม่เนี่ยเว้ที่ก็ไม่ใช่เว้ยมาสังอาอู่เพื่อซีเก็บเลยทำไมติดติดจะจ่าติดติดจะจ่าลูกไปเงินไม่เปล่าอะไรเจ้ามือลูกนั่งเยุตโตมาမျိုးသားလူခွေကော်မရှင်ရဲ့ဘတ်ဂျက်နဲ့ပတ်သက်ပြီးတင်ပြတဲ့အခါမှာအစိုးရယွတ်တော်ကနေကိုစားပြုပြီးအတိမတ်ပြုပြီးတော့ဖွဲ့စည်းတာမဟုတ်တဲ့အတွက်လွတ်တော်ကဒါကိုသူတို့အတိမတ်မပြုခဲ့ပါဘူး။ဒါကြောင့်မလို့အခုတခါမှာဒီကော်မရှင်အနေနဲ့ဘာတွေလုပ်တင်လဲ၊ဘယ်လိုမျိုးပုံစံဖွဲ့စည်းတင်လဲ၊ဘယ်လိုမျိုးလှုပ်ထုံးလုပ်နည်းတွေဖွဲ့တင်လဲဆိုတာပါဝင်တဲ့ဒီအမျိုးသားလူခွေကော်မရှင်ဥပဒေကျမ်းကိုကျွန်တော်တို့တင်သွင်းနေတာဖြစ်ပါတယ်။အခုဆိုလို့ရှိရင်ကျွန်တော်တို့ဒီကျွန်တော်တို့အထက်လွှတ်တော်လို့ခေါ်တဲ့เนาะကျွန်တော်တို့ဒီအမျိုးသားလွှတ်တော်မှာတင်ပြပြပါပြီ။လာမယ့်အချိန်မှာဆိုလို့ရှိရင်တော့ကျွန်တော်တို့ဒီပြည်သူလွှတ်တော်မှာဒါကိုဆွေးနွေးပြီးတော့တင်ပြပြီးတော့အတည်ပြုဖို့အတွက်ပြင်ဆင်နေကြပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်သွင်းမယ့်ဒီဥပဒေကြမ်းကပေါ့နော်။ဒီမြန်မာနိုင်ငံမှာလူ့ခွင့်ရေးကော်မတီတရက်ခိုင်မာတယ်ပေါ့နော်။လူ့ခွင့်ရေးကော်မတီတရက်ပေါ်ထွန်းလာဖို့အတွက်ဘလို့အားသာချက်အားနည်းချက်တွေပါဝင်နေဆိုတော့ကောင်မျိုးမင်းနေလည်းသုံးသပ်ပြပါအောင်ရှင်။ဟုတ်ကဲ့ပါအရင်တော့ကတော့ကျွန်တော်တို့ဖွဲ့စည်းခဲ့တဲ့တုန်းကဆိုလို့ရှိရင်တမရရဲ့အမိန့်နဲ့ပဲဖွဲ့စည်းခဲ့တဲ့အတွက်သူ့ရဲ့တဦးတယောက်ချင်းရွေးချယ်မှုတွေရှိတယ်။လှုပ်ထုံးလုံနည်းတွေနောက်တစ်ခါကျွန်တော်တို့တာဝန်တွေကိုတိတိကျကျမတတ်မှတ်ထားတဲ့အတွက်လှုပ်ဆောင်မှုပိုင်းမှာထွေပြားဝေဝါးမှုတွေရှိခဲ့ပါတယ်။အခုဒီရဲ့ကျွန်တော်တို့ဒီဥပဒေမူကြမ်းထဲမှာပါတဲ့ချက်ဆိုလို့ရှိရင်ဒီကော်မရှင်15ဦးကိုရွေးချယ်ဖို့အတွက်ရွေးချယ်ဖို့အဖွဲ့ဆိုတာပါလာလိမ့်မယ်။သူတို့ကမှရွေးချယ်ပြီးတော့နောက်ဆုံးကျွန်တော်တို့အနှစ်ချုပ်စည်းရင်းကိုတမရကိုတင်ပြတမရကနေပြန်လည်ပြီးတော့ဒါကိုသူတို့အတည်ပြုမှာဖြစ်ပါတယ်တမရရဲ့လုတ်ပိုင်ခွင့်တော့ရှိနေပေမဲ့ရွေးချယ်မှုပုံစံလေးတစ်ခုပြောင်းလာပါတယ်နောက်တစ်ခါကလုတ်ပိုင်ခွင့်မှာလူအခွင့်အရေးကိုသူတို့တိုးတက်ဖို့တွေမကဘဲနဲ့စောင့်ချက်တဲ့ကိစ္စမျိုးဖြစ်တယ်အဲ့ဒီထက်မှထူးခြားချက်လေးကဘာလဲဆိုရင်အရင်တုန်းကတော့တိုင်ကြားစာကိုလက်ခံတဲ့ဟာမျိုးအခုကြလို့ရှိရင်တော့အစိုးရရဲ့ဒီအစိုးရပိုင်းဆိုင်ရာစာရွက်စာတမ်းတွေကိုလည်းသူတို့နဲ့ကောက်ခံခွင့်ရှိတယ်နောက်အချင်းတောင်တွေလည်းသွားပြီးတော့လေ့လာခွင့်ရှိတယ်။နောက်တစ်ခုကလိုအပ်လာလို့ရှိရင်အခါအားလျော်စွာအစီရင်ခံစာတွေကိုထုတ်ပြန်ကြေညာပြီးတော့အစိုးရရဲ့ကျွန်တော်လွှတ်တော်မှာတင်ပြရမယ်ဆိုတဲ့အချက်လေးတွေကအရင်ကတည်းကချင်းအများကြီးအားကောင်းလာပါတယ်။ဒါပေမဲ့ကျွန်တော်တို့အဲ့ဒီတိုးတက်လာတဲ့နေရာတိုင်းနေရာတိုင်းမှာကျွန်တော်တို့မှာတတိထားစရာလေးရှိပါတယ်။ခုနကျွန်တော်တို့ပြောတဲ့ဒီကော်မရှင်15ဦးကိုရွေးချယ်တဲ့ရွေးချယ်ရေးဘုတ်အဖွဲ့ဆိုလို့ရှိရင်ကျွန်တော်တို့အစိုးရဝန်ထမ်းတွေပဲများနေပြ။ဝန်ကြီးတွေသူဝင်ကြီးတွေဝန်ထမ်းရွေးချယ်ဌာနကသူတွေပဲပါတယ်ပြည်သူလူထုကိုကိုစားပြုရဲ့အရက်ဖက်လူထုရဲ့ကိုစားပြုဆိုတယောက်ပဲပါပါတယ်အဲဒီတော့ဒီဟာကပထမဆုံးကျွန်တော်အားနဲ့ချက်ဖြစ်တယ်10ယောက်ထဲမှာတယောက်ပဲပြည်သူလူထုအခြေပြုရဲ့လူထုအခြေပြုဖွဲ့ကိုယ်စားလှယ်ပါတယ်နောက်တစ်ခါအဲ့ဒီကိုယ်စားလှယ်ကိုကျွန်တော်ရွေးချယ်တဲ့နေရာမှာလဲသူတို့ရဲ့တင်ပြချက်ကမှတ်ပုံတင်ထားသောလူထုအခြေပြုဖွဲ့စည်းဆိုတော့မှတ်ပုံမတင်ထားတဲ့သူတွေတော့ပုံမကျေပြန့်တဲ့ကိုယ်စားလှယ်ပါဖို့အတွက်ပထမဆုံးအခက်အခဲတစ်ခုဖြစ်ပါတယ်နောက်ထပ်တစ်ခုကတော့ကျွန်တော်ခုနပြောသလိုလှုပ်ထုံးလုံနည်းတိုးတက်လာပါတယ်ဗျ။ဒါပေမဲ့တိုးတက်လာမှုအပိုင်းမှာကျွန်တော်တို့သတိထားစရာဖြစ်ပါတယ်။ဥပမာသူ့အနေနဲ့စုံစမ်းစစ်ဆေးမှုအပိုင်းအားကောင်းပါတယ်။ဒါပေမဲ့စုံစမ်းစစ်ဆေးမှုမှာဥပမာတစ်ခုထောက်ပြရမယ်ဆိုလို့ရှိရင်ထောင်နေအချင်းစခန်းတွေသူတို့လေ့လာခွင့်ရှိပြီမဲ့လေ့လာမယ်၊တွားရောက်စုံစမ်းမယ်ဆိုရင်ကြိုတင်ပြီးအသိပေးရမယ်ဆိုတဲ့အကြောင်းမျိုးပါလာတယ်။အဲဒီတော့ကျွန်တော်တို့ရဲ့တမိုင်းစဉ်ရဆိုလို့ရှိရင်ကြိုတင်ပြီးလို့ရှိရင်တော့အကုန်လုံးအစဉ်ပြေနေတဲ့ဟာမျိုးဖြစ်နေတဲ့အစဉ်လာဖြစ်တဲ့အတွက်ဒါကတစ်ခုကကျွန်တော်ထိရောက်မှုတက်စားလို့ရှိရင်ကျွန်တော်အမှန်တိုင်းသတင်းရရှိနိုင်မှုအတွက်ခက်ခဲရှိတယ်။နောက်ထပ်အစိုးရအဖွဲ့အစည်းတွေရဲ့သတင်းတွေကိုသူတို့လိုချင်လို့ရှိရင်ပေးရမယ်လို့ပြောပါတယ်။ဒါကြိုဆိုသင့်တဲ့အချက်ပါ။ဒါပေမဲ့အဲ့ဒီဌာနတစ်ခုကသူတို့တောင်းတဲ့သတင်းကထိတ်တန့်လှုပ်ဝှက်ချက်လို့သတ်မှတ်လို့ရှိရင်ကော်မရှင်နေနဲ့ဘာမှလုပ်လို့မရဘူးဆိုတဲ့အနေအထားမျိုးဖြစ်သွားတယ်။အဲ့လိုကန့်သက်ချက်တွေရှိနေတာလည်းကျွန်တော်တို့တွေ့ရပါတယ်ခင်ဗျာ။ဟုတ်ကဲ့။ကော်မရှင်မင်းအနေနဲ့ဆိုလို့ရှိရင်ပေါ့နော်။ကော်မရှင်မင်းတယောက်တည်းသဘောအရဆိုလို့ရှိရင်ဒီကော်မရှင်ဥပဒေကျမ်းမှာပေါ့နော်။ဘလို့အချက်တွေပြင်ဆင်ဖြည့်ဆွက်ခြင်းလဲဆိုတာလည်းရှိတယ်ချင်း။ဟုတ်ကဲ့ဖြည့်ဆွက်ခြင်းတာကျွန်တော်ပြောချင်ပါတယ်။ဘာလို့ဆိုတော့ကျွန်တော်တို့ကအခုအခြေကအရင်ကထက်ဆိုင်တိုးတက်လာပါပြီကျွန်တော်တို့ကအကောင်းဆုံးဖြစ်ချင်တယ်ဗျအထူးဖြင့်ကျွန်တော်တို့တိုင်းပြည်ကလူခွင့်နဲ့ဆိုင်လို့ရှိရင်အများနဲ့နောက်ကျနေတဲ့နိုင်ငံမျိုးလို့နောက်ကျခြင်းရတစ်ခါကြကျွန်တော်တို့အတွက်အကောင်းကျိုးဖြစ်အောင်ကျွန်တော်အကောင်းဆုံးဖြစ်စေချင်လို့တင်ပြချင်တာရှိပါတယ်အထူးဖြင့်သူ့ရဲ့တင်ပြချက်မှာသူ့ရဲ့လူခွင့်ရေးကိစ္စကိုစုံစမ်းစစ်ဆေးပြီးတော့သက်ဆိုင်ရာဝန်ကြီးဌာနတွေကိုသူကလွှဲပြောင်းပေးအပ်လိုက်မယ်ဆိုရင်တင့်လျော်တဲ့အချိန်ကာလတစ်ခုအတွင်း
ปลี่ยนอาจารย์จ้างมั้ยสุดาป่าเลยอะกูเล่ชื่อผิดๆเนี่ยผิดๆก็เลยอะล่ะเว้ยตื่นเหลียวได้เฉยสัวตะคาลี3นี่แล้วผิดตัวได้4นี่แล้วผิดตัวနိုင်เนี่ยอะไรမျိုးหาชื่อเนี่ยด้วยเราอ่ะตะเกเลลูกขุยคอมมิชชั่นอ่ะดีเคสอ่ะลูกขุยชูพอกผิดดิตัดสายาวินีฐานะก็ตีนปะเลยชิวินีฐานะก็ตัดหมัดท่าได้เฉยตะละသောမဟုတ်အလွန်ဆုံး2လအတွင်းမှာဒီကိစ္စကိုဘယ်လိုဆောင်ရွက်ထားပါလဲဆိုတော့တင်ပြချက်ကိုရရှိနိုင်လို့ရှိရင်ပုံမူပြီးတော့ထက်မြက်တဲ့လုံထုံးလုံပြီးဖြစ်ပါလိမ့်မယ်နောက်တစ်ခုကကျွန်တော်တို့ပြောချင်တာကတော့ခုနပြောသလိုပါပဲဒီနေရာမှာဒီသူတို့ရဲ့လွတ်လပ်မှုပြောချင်ပါတယ်လွတ်လပ်မှုဆိုတာကအခုဆိုလို့ရှိရင်တမရရွေးချယ်တယ်နောက်တစ်ခါသူတို့ရဲ့ခံစား권ကိုတမရကပဲဆုံးဖြတ်မယ်ဆိုတော့တမရဘုံမှာအရန်မိခိုးလို့ဖြစ်နေပါတယ်အဲ့တော့သူတို့ရဲ့အတုံးစိတ်တွေခံစားမယ်အကျိုးခံစားမှုတွေကသမရကဆုံးဖြတ်တာမဟုတ်ဘူးလေလွတ်တော်ကပဲဆုံးဖြတ်စေချင်တယ်။နောက်တစ်ခုကသူတို့ရဲ့အတုံးစရိတ်ကလွတ်တော်ရဲ့ budget ထဲမှာပါထားမယ်ဆိုရင်သူတို့ကဘုဒ္ဓမျက်နှာမှာကြည့်စရာမလိုဘူး။သမရကိုလည်းကြည့်စရာမလိုဘူး။သမရယုံကိုလည်းကြည့်စရာမလိုဘူး။တိုင်းပြည်ရဲ့ဗန္ဒာငွေရဲ့တတ်မှတ်ထားတဲ့အတိုင်းဖြစ်တဲ့အတွက်သူတို့ရဲ့လုပ်ငန်းတွေကိုတိတိကျကျပို့ပြီးတော့ထိထိရရလှုပ်ဆောင်နိုင်မှုအတွက်ပုံမူအားကောင်းမယ်လို့ယူဆပါတယ်။ကဲအခုဒီကော်မရှင်ရပါဘောเนาะဒီအမျိုးသားလွတ်တော်ဦးတော့ကြော်သွားပြီဘောเนาะအခုပြည်သူလွတ်တော်ဦးဒါကထပ်ပြီးတော့တင်ဖို့ရောက်နေပြီဘောเนาะအဲ့တော့ဒီဟိုလူခရီးကော်မရှင်ဥပဒေချမ်းနဲ့ပတ်သက်ပြီးတော့ဘောเนาะအမတ်တရားရောဘာတွေတည်တည်နဲ့ဘာတွေလှုပ်တည်နဲ့ပြည်သူတွေအနေနဲ့ကရောဘာတွေတည်တည်နဲ့ဘလို့လှုပ်ဆောင်တည်နဲ့ဆိုတာလေးရောအကြံပေးပါအောင်ရှင်ဟုတ်ကဲ့ပါကျွန်တော်တို့ဒီအမျိုးသားလွတ်တော်မှာတင်ပြတော့ကဒီဟာကတော့နိုင်ငံတကာပညာရှင်တွေရေးဆွဲထားတဲ့အတွက်သူတို့เนี่ยဘာမှထပ်ပြီးတော့အကြောင်းပြစရာမရှိဘူးဆိုပြီးတော့အတီးပြလိုက်ပါတယ်အမှန်တော့ကျွန်တော်မဖြစ်သင့်ဘူးဗျဒါကကျွန်တော်တို့တတိုင်းပြည်လုံးနဲ့သက်ဆိုင်တာမြန်မာပြည်သူပြည်သားရဲ့လူခွင့်အားလုံးနဲ့သက်ဆိုင်တဲ့ကော်မရှင်ဖြစ်တဲ့အတွက်ခုနကျွန်တော်ထောက်ပြထားတဲ့အချက်ကလေးတွေကိုနော်လွတ်တော်ကိုယ်စားလှယ်နဲ့တေချာလေ့လာသင့်ပါတယ်တေချာလေ့လာပြီးတော့ဒီထက်ပိုမှုအားကောင်းပြီးတော့အာရှတစ်ခွင်မှာအထူးသဖြင့်အရှေ့တောင်အာရှ10နိုင်ငံမှာ5ချိန်မြောက်ဖြစ်လာတဲ့လူခွင့်ကော်မရှင်မြန်မာနိုင်ငံရဲ့အခြေအနေတွေကပိုမှုအားကောင်းမှုအတွက်သူတို့တည်တည်ချာချာဆွေးနွေးသင့်ပါတယ်သူတို့ဆွေးနွေးမယ်ဆိုလို့ရှိရင်ဥပဒေကြံပြင်လို့ရပါသေးတယ်။ကောင်းနေပြီးသားပါ။အောင်မှတ်တော့ရပြီးသားပါ။ကျွန်တော်ဂုံနူးထွက်တဲ့လူခွေကော်မရှင်ဥပဒေကြံလိုချင်ပါတယ်။အဲ့ဒီအတွက်လွတ်တော်အမှတ်တွေဒါကိုကျွန်တော်တို့အများကြီးဝိုင်းဝန်းပြီးတော့ဆွေးနွေးပေးကြပါ။မေးခွန်းတွေထုတ်ပေးကြပါလို့ကျွန်တော်တိုက်တွန်းချင်ပါတယ်။နောက်တစ်ခါပြည်သူလူထုအနေနဲ့ကျွန်တော်တို့လူခွေကော်မရှင်ဆိုတာအခုဆိုလို့ရှိရင်သူတို့အနေနဲ့တိုင်စာပေါင်း3,000ကျော်ရရှိပြီးတော့ဖြည့်ရှင်းပြီလို့ပြောပါတယ်။ဒါပေမဲ့ပြည်သူလူထုကမသိဘူးဗျ။အဲ့တော့ဒီလိုမျိုးရှိပြီးတော့ထီရောက်မှုမရှိတဲ့လူခွင့်ကော်မရှင်တရားမဖြစ်ဖို့အတွက်ပြည်သူလူထုကလည်းဒီဥပဒေချမ်းမှာမှန်ကန်တဲ့အချက်တွေပါဝင်မှုအတွက်ဝိုင်းဝန်းပြီးတိုက်တွန်းပေးစီချင်ပါတယ်။ဒီအရာလေးနဲ့ပတ်သက်ပြီးတော့တင်ပြပြီးတော့ဒီအရေးဟာမြန်မာပြည်သူပြည်သားအားလုံးနဲ့သက်ဆိုင်တဲ့အရေးဖြစ်တယ်ဆိုတာကိုဝိုင်းဝန်းတင်ပြပြီးကိုယ်သက်ဆိုင်ရာအမှတ်တွေကိုလည်းတိုက်တွန်းပြီးတော့ပြောကြားစီချင်ပါတယ်ခင်ဗျ။ဟုတ်ကဲ့ကိုအောင်မျိုးမင်းရှင်အခုပြည်သူလူထုကတော့ဒီလူခွေကော်မရှင်နဲ့ပတ်သက်တဲ့ဒီဥပဒေကြောင့်ဘာမှတော့သိတဲ့ပုံမသိမရှိဘူးလေအဲ့တော့တကယ်ကတော့ဒီလူခွေကော်မရှင်ဥပဒေကြမ်းဆိုတာကမြန်မာနိုင်ငံရဲ့ပေါ့နော်ဒီမြမလူအခွင့်အရေးတွေနဲ့ပတ်သက်ပြီးတော့ဘလောက်အရေးကြီးတယ်ဆိုတာကိုလည်းနည်းနည်းပေါ့နော်ရှင်းပြပေးပါအောင်ရှင်လူခွေကော်မရှင်ဆိုတာတိုင်းပြည်မှာအရန်ကိုအရေးကြီးတာဖြစ်ပါတယ်ဘာလို့လဲဆိုတော့ပြည်သူပြည်သားတွေရဲ့ဖွဲ့စည်းပုံအခြေခံဥပဒေမှာပြဋ္ဌာန်းထားတဲ့လူအခွင့်အရေးကိုတောင်းကြည့်ပြီးတော့ချိုးဖောက်မှုရှိရင်တို့ကတိုင်ကြားစာကိုလက်ခံပြီးအရေးယူဆောင်ရွက်နိုင်တဲ့အဆင့်မျိုးဖြစ်ပါတယ်။အဲ့ဒါကမရှိမဖြစ်လိုအပ်တဲ့အရာဖြစ်တယ်။ဒါပေမဲ့ကျွန်တော်တို့ကရှိတာတစ်ခုနဲ့လည်းမဖြစ်ပြန်ဘူးဗျ။ရှိပြီးတော့အကျိုးမရှိလည်းအလကားပဲ။အဲ့တော့ဒီအားမျိုးတွေလုံဆောင်ခွင့်တွေလုံပိုင်ခွင့်တွေတိတိကျကျပြဋ္ဌာန်းထားတဲ့အပြင်အဲ့ဒီပြဋ္ဌာန်းထားတဲ့အတိုင်းလုံဆောင်မှုရှိလားမရှိလားထိရောက်မှုရှိလားမရှိလားဒါတွေကကျွန်တော်နောက်ပိုင်းဆက်ပြီးတော့လေ့လာရမယ့်အချက်တွေဖြစ်တယ်။ဖြစ်လာအောင်လည်းတိုက်တွန်းအောင်မှာဖြစ်တယ်။အဲ့တော့လူခွင့်ကော်မရှင်မရှိရင်ကျွန်တော်တို့ဘယ်လိုတိုင်ရမှာမသိဘူး။ကျွန်တော်တိုင်တိုင်နဲ့ဒေတာဆိုင်ရာတို့နိုင်ငံတကာဆိုလဲအဝေးကြီးကိုတိုင်းပြည်မှာကိုယ့်ရဲ့ခြံစည်းကိုစောင့်နေเนาะဒီခြံစောင့်နေသူကသာကောင်းမယ်ဆိုလို့ရှိရင်ကျွန်တော်လုံခြုံမှုရှိမှာပဲတခြားအပြင်ကိုထွက်ပြီးတိုင်စရာမလိုဘူးအဲ့တော့အဲ့လိုမျိုးဟာမျိုးဖြစ်ဖို့အတွက်ကျွန်တော်အရန်အရေးကြီးပါတယ်ဒါကြောင့်မလို့ဒီဥပဒေချမ်းမှာဆိုလို့ရှိရင်ကော်မရှင်ဆိုတာဘယ်လိုတွေပါရမလဲဘယ်လိုမျိုးပုံစံနဲ့ဖွဲ့စည်းရမလဲဘာတွေလုတ်ပိုင်ဝင်လဲကိုတိတိကျပြဋ္ဌာန်းထားတဲ့အတွက်ဒီဥပဒေချမ်းမှာမကောင်းရင်ကော်မရှင်ကလည်းလူကောင်းဝင်မယ်မလုတ်နိုင်တဲ့အနေအထားမျိုးဖြစ်လာမယ်လူခွေဘလောက်ထိလေးစားတယ်ဖြစ်ပေမဲ့လုတ်ပိုင်ခွင့်ကိုယ်တိုင်ကဒါမျိုးကိုမပေးထားတဲ့အတွက်အားနည်းချက်တွေအများကြီးဖြစ်နိုင်တယ်ဒီဥပဒေချမ်းကကျွန်တော်တို့အားလုံးအတွက်ကိုအရေးကြီးပါတယ်အရေးကြီးရပါတော့ဟုတ်ကဲ့အခုလက်ရှိမှာတော့ဗောနော်ဒီတမရဦးသိန်းစိန်အစိုးရလက်ထက်မှာတမရကိုယ်တိုင်ဖွဲ့စည်းထားတဲ့မြန်မာနိုင်ငံလူခွေကော်မရှင်အနေနဲ့ကရောဒီမြန်မာနိုင်ငံတို့မှာဖြစ်ပျက်နေတဲ့လူခွေနဲ့ပတ်သက်လို့ဘလောက်အတိုင်းအတာထိအခုကာလအတွင်းမှာဗောနော်လှုပ်ဆောင်နိုင်ခဲ့တယ်အားရရရှိတာပေါ့အဲ့လိုမျိုးလေးကိုသုံးသပ်ပေးပါမယ်ရှင်โอเคကျွန်တော်တို့နဲ့တွေ့တဲ့အချိန်မှာတော့တို့ကသူတို့ဂုံယူအားရနေတဲ့သဘောတွေအများကြီးတွေ့ပါတယ်
ทีนี้ไต่ตันสาบองต้องทองจอยาสีเดทเอาเพียชินไล่เดสุดแล้วจะน้องมีว่าเป็นลูกเพียชินเลยสุดแล้วแต่สัญญาวันนี้ฐานเอาเลยไปไล่เดสุดเลยยาเลิกไปพิลานั่นก็จะลูกกงยิ่งสวาปีนี้กิสาการอ่อพี่พี่สัญญาลูกคุยจริงยาสาทางผมยามาลูกทุกเดือนไล่เดสุดเลยหาวิโอว่าเลยอ่ะมันก็จะน้องรู้ลูกทารายเลยทารายยาลาบาบีนั่นก็คุสลูชีเจ้าติงงานสามาลูกคุยเต็มเลยลูกวิโอว่าเลยแต่พี่แม่ติดจ่าติดจ่าเราไม่ชี้ที่บ่าวไอ้เจ้าตัวลูกนี่ว่าเลยจ้ะแต่พี่แม่จะนอนแล้วบีรอที่ยังมุมมิชิดูชินเลยแล้วก็พี่ไหนเนี่ยแล้วบีรอแต่ชาติที่กิจสันเนปัตเตอร์บีรอจวนชินเนี่ยตุรีกูเลือดเรื่องมาขอลูชินเลยแล้วตาลูกบีรอที่อยากแทบเป็นมันมีจูมิชิดพี่ไหนเนี่ยตัวที่แทบปูว่าอาศัยสิจะมาเลยอะคุณสุดลูชินที่ก่อมาเชียงอ่ะดีเอ็นเราท้องเราเนี่ยตอนนั้นถ้าติดย้ายเวลาไปเลยไหมอะไรติดใจงานเลยลูกคุยกับมันเกินน้าเลยลูกคุยกับมันเกินลีซ่าบีรอลูกไปงวยงูมันเกินจินตุเมลูกคุยก่อมาเชียงนี่พอลามาดาที่อยากเทมเนปีลุ่นละเดลูกคุยกับมันเช่นนี้จนรู้สิลามาพิบาร์โอเคกูด่าสุดเลยสิมาจ้างเงาเนาะเต็มดีดูสุดดอกเต็มเต็มเหมือนมาในเงาไม่ได้ลูกคุยกับมันเช่นอุบลีเจเนี่ยเป็นแต่ไปรอแต่ช้าเพียวใจเงาเนาะกูไม่ได้ในชีวิตเลยสิเป็นเพื่อสุดเพียวหวังเช่นโอเคว่าคนอาจจะโน้เพียวตัวเว้ยจนรู้มีมาในเงาอาเซียนมางานในเงาเนาะเนาะสิลาเร่ลูกคุยกับมันเช่นสิเดในเงาพิบาร์แต่จนแต่ด้านนั้นนี่จะจะพิจารณาไปที่ที่อยากมันสิเดอันนั้นที่เอาบูดก็กูรู้มีปีท่าเลยชี้สไปท่าเลยลูกคุยสัญญาอุบัติก็ยังยี่จีบาร์ที่อุบัติอาเก่ามาลูกไปคุยนี่อาเก่าหนาไหมที่อุบัติได้ยื้อเฉยไปแล้วเนาะเส้นมันเนี่ยสัญญาสัญญาเนี่ยชิมาเล็ดเตียจิกทูบีคอร์เรลูกคุยก็ไม่ใช่หนึ่งแบบเชื่อไปลูกคุยมันก็เลี้ยซ่าตัวเชื่อไปเลยไหมไอ้รอที่กิสาจันนรูด้วยชี้สไปท่าไหมลูกคุยก็ไม่ใช่ด้วยที่อุบัติก็ยังโอ้ยจีขันขันนาป่าวันนี้เจ้าจะจ้าลูกอะไรกันโอเคกูรู้ป่ะเนาะโหดีลูกคุยเอี้ยเยี้ยๆป่ะเนาะลูกคุยคอมมิชชั่นเนี่ยปะตะไปแล้วกวางมูเมยเนี่ยตบอราต้องตะเฉ็ดดิโหพุ่มเล่นๆแป๊บๆไปเนี่ยด้วยจมารู้เนี่ย DVB ยุ่งเหยิงตันจาคอยอ่านไปแล้วเจตุทุติใช่ป่ะสิกูรู้เปียวปะกวนยาได้ด้วยแล้วจนเจซุอายิติมมาเลย